ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင့်ဒီနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကတော့မင်းအောင်လိုင်းရဲ့စစ်ခွေးတွေဟာရိုဟင်ဂျာတွေအပေါ်ရဲရဲစက်စက်ပြုတ်မှုနေတဲ့ဗီဒီယိုဖိုင်ဟာ ICJ တရားရုံးကိုရောက်သွားလို့ပွဲသိမ်းပြီလို့ပြောဆိုနေကြတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးချင်တာကတော့အာရခတ်တပ်တော်ရခိုင်ပြည်မှထိုးစစ်တွင်ဂုံတိတ်ခါကျဆင်းသည့်ရှုံးနိမ့်မှုများနှင့်နယ်မြေဆုံးရှုံးမှုကိုရင်ဆိုင်ရပြီးနောက်စစ်ကောင်စီသည်ပြည်နယ်မြောက်ပိုင်းမြို့နယ်အချို့တွင်မင်းတို့၏နီလန်းဟောင်းဖြစ်သောမွတ်စလင်နှင့်မွတ်စလင်မဟုတ်သောဒေသခံများအကြားလူမျိုးရေးဘာသာရေးတင်းမာမှုများလှုံ့ဆော်သည့်ဤကိုထပ်မံအသုံးပြုနေကြောင်းစစ်ရေးသုတေသီများနှင့် AA ကပြောရခိုင်မျိုးသမီးတဦးကိုအာဓမ္မပြုကျင့်တပ်ဖြတ်မှုနှင့်ပတ်သက်ပြီး2012ခုနှစ်မေလတွင်ရခိုင်ပြည်နယ်သည်ရိုဟင်ဂျာများနှင့်ရခိုင်ဗုဒ္ဓဘာသာလူမှုအသိုက်အဝန်းများအကြားပရိပခ္ခကိုရင်ဆိုင်ရပြီးနိုင်ငံအစိတ်အပိုင်းအများပြားတွင်လည်းမွတ်စလင်နှင့်အခြားဗုဒ္ဓဘာသာလူမှုအသိုက်အဝန်းများအကြားမတည်ငြိမ်မှုကိုဖြစ်စေခဲ့သည့်ထို့နောက်ရခိုင်ပြည်နယ်မှပရိပခ္ခသည်မြင့်မားလာပြီးနောက်နှစ်အနည်းငယ်ကြာသောအခါစစ်တပ်ကရိုဟင်ဂျာများကိုဖြိုခွဲမှုဖြစ်ကာထိုဖြစ်ရသည့်လူမျိုးတုံးတပ်ဖြတ်မှုဖြစ်သည်ဟုကုလသမဂ္ဂကပြောသည်ထိုဖြစ်ရက်တွင်ဘင်္ဂလားဒေ့ရှ်နိုင်ငံသို့လူ9သိန်းကျော်ထွက်ပြေးခဲ့ရသည်။လွန်ခဲ့သောနှစ်နိုဝင်ဘာလ13ရက်နေ့ကစတင်သည့် AA ထိုးစစ်တွင်ရခိုင်ပြည်နယ်မှမြို့နယ်19ခုအနက်မြို့နယ်6ခုနှင့်အခြားမြို့3မြို့ကိုဆုံးရှုံးပြီးနောက်စစ်ကောင်စီသည်ထိုပြည်နယ်တွင်သွေးခွဲအုပ်ချုပ်ရေးကိုထပ်မံကျင့်သုံးနေကြောင်းအေယာဝရီကသိရသည့် AA တပ်များသည်ပြည်နယ်မြို့တော်စစ်တွေသို့နီးကပ်လာပြီးပြည်နယ်မြောက်ပိုင်းမှအဓိကကျသည့်စစ်ကောင်စီစခန်းများကိုတိုက်ခိုက်လာသောအခါစစ်ကောင်စီသည်ရခိုင်ပြည်နယ်တွင်လူမျိုးရေးသွေးကွဲမှုဖြစ်စေရန် AA ကိုစန့်ကျင်သည့်ရိုဟင်ဂျာဆန္ဒပြပွဲများကိုပြလို့စေ AA တပ်များသည်ပြည်နယ်မြို့တော်စစ်တွေသို့နီးကပ်လာပြီးပြည်နယ်မြောက်ပိုင်းမှအဓိကကျသည့်စစ်ကောင်စီစခန်းများကိုတိုက်ခိုက်လာသောအခါစစ်ကောင်စီသည်ရခိုင်ပြည်နယ်တွင်လူမျိုးရေးသွေးကွဲမှုဖြစ်စေရန် AA ကိုစန့်ကျင်သည့်ရိုဟင်ဂျာဆန္ဒပြပွဲများကိုပြုလုပ်စေစစ်ကောင်စီကြောထောက်နောက်ခံပြုရိုဟင်ဂျာဆန္ဒပြပွဲများကိုစစ်တွေနှင့်ဗူဒီတောင်တွင်ပြုလုပ်ကြပြီးဆန္ဒပြသူများသည် AA အလိုမရှိစစ်အလိုမရှိစသည်ဖြင့်ရေးသားထားသည့်စာရန်များကင်ဆောင်ထားကြသည်စစ်ကောင်စီထိန်းချုပ်မီဒီယာနှင့် Telegram မှစစ်ကောင်စီလိုလားသောဝါဒဖြန့်ချီရေးချန်နယ်များကရိုဟင်ဂျာဆန္ဒပြပွဲနှင့်ပတ်သက်သည့်သတင်းများကိုဖြန့်ချီကြ။အချိန်နှဲတွင်စစ်ကောင်စီသည်ရိုဟင်ဂျာများကိုစစ်သားစုဆောင်လေ့ကျင့်ပေးကာရခိုင်ပြည်နယ်မြောက်ပိုင်းမှစစ်ဌာနချုပ်များကို AA တိုက်ခိုက်မှုမှကာကွယ်ရန်ရင်းတို့ကိုအသုံးပြုသည့်စစ်ကောင်စီသည် Arakan Rohingya ကဲတင်ရေးတပ် ARSA နှင့် Rohingya သွေးစည်းညီညွတ်ရေးအဖွဲ့ RSO တို့ကဲ့သို့သော Rohingya လက်နက်ကိုင်အဖွဲ့အစည်းများနှင့်အဆက်အသွယ်ရှိသည်ဟုလည်းအပြောခံရသည့်စစ်ကောင်စီစစ်သားများရခိုင်ပြည်နယ်မှ Rohingya များကိုစစ်တင်တန်းပေးကာလက်နက်တပ်ဆင်ပေးသည့်ဓာတ်ပုံများနှင့်ဗီဒီယိုများအားလဲထွက်ပေါ်လာဘူတီတောင်မြို့နယ်မှစစ်ကောင်စီစစ်ဌာနချုပ်ကို AA ကတိုက်ခိုက်မှုအတွင်စစ်ကောင်စီထိန်းချုပ်ဘူတီတောင်မှနယ်စည်းမခြားဆရာဝန်များအဖွဲ့ NSF ရုံးခန်းအပါအဝင်မွတ်စလင်မဟုတ်သူများပိုင်ဆိုင်သည့်ထောင်နှင့်ချီသောအရက်ဖက်အဆောက်အုံများဧပြီလ12ရက်နေ့တွင်မိရှို့တိုက်ခိုက်ခံရာထိုမြို့မှရခိုင်ဟိန်နူနှင့်မွတ်စလင်မဟုတ်သည့်အခြားအရက်သားများ၏နေအိမ်များသာမိရှို့ခံရကြောင်းစစ်ကောင်စီကြောထောက်နောက်ခံပြုရိုဟင်ဂျာအကြမ်းဖက်အုပ်စုများဖြစ်သည့် RSA/RSA စစ်ကောင်စီကမကြသေးမီကလေ့ကျင့်လက်နက်တပ်ဆင်ပေးထားသည့်ရိုဟင်ဂျာများသည့်ထိုမိရှို့မှုများအတွက်တာဝန်ရှိကြောင်းဒေသခံများနှင့်အားကပြောသည့်ထိုမျိုးနယ်များမှရိုဟင်ဂျာကျေးရွာများကိုအားကအမြောက်ဖြင့်ပစ်သောကြောင့်လူထောင်ပေါင်းများစွာနေရဲစွန့်ခွာထွက်ပြေးရကြောင်းလည်းစစ်ကောင်စီကစွပ်စွဲမောင်တော်မျိုးနယ်မှရိုဟင်ဂျာအရက်သားများကိုလည်းကဖမ်းဆီးတပ်ဖြတ်သည်ဟုရိုဟင်ဂျာတက်ကြွလှုပ်ရှားသူတဦးကဧပြီလတွင်စွပ်စွဲတော်လဲထိုစွပ်စွဲချက်ကိုကပယ်အချိန်နှဲတွင်စစ်ကောင်စီသည်ရိုဟင်ဂျာများကိုအတင်းကျပ်စစ်သားစုဆောင်ပြီးတိုက်ခိုက်စေကာစစ်မြေပြင်တွင်တပ်ဖြတ်ခံရအောင်လုပ်ပြီးအာနိုင်ငံတကာကုန်သတင်းထိခိုက်စေရန်ကြိုးစားနေသည့်တချိန်နှဲတွင်စစ်ကောင်စီသည်ရိုဟင်ဂျာများကိုအတင်းကျပ်စစ်သားစုဆောင်ပြီးတိုက်ခိုက်စေကာစစ်မြေပြင်တွင်တပ်ဖြတ်ခံရအောင်လုပ်ပြီးအာနိုင်ငံတကာကုန်သတင်းထိခိုက်စေရန်ကြိုးစားနေပြင်ပကဘာသည်ရိုဟင်ဂျာပြဿနာကိုအရေးဆိုင်လွန်ပြီးစစ်တပ်ကလက်နက်တပ်ဆင်ပေးထားသည့်ညီတိရိုဟင်ဂျာမဆိုးရာတိုက်ခိုက်မှုကြောင့်တေဆုံးလျင်ပင်အားအပေါ်နိုင်ငံတကာအမြင်ထိခိုက်စေကြောင်း
ဆွေဒင်သတင်းစာဆရာနှင့်မြန်မာအရေးကျွမ်းကျင်သူဘာဒေးလစ်တနာကအေယာရီသတင်းဌာနသို့ပြောသည်ပြင်ပကပါကလူအများစုကရိုဟင်ဂျာတွေကိုလက်နက်တပ်ဆင်ပေးနေတာကိုသတိမထားမိဘူးလို့ယူဆနိုင်တယ်ဟုလင်းကပြောသူတို့ကအုပ်ချုပ်ရေးကိုကျင့်သုံးခြင်းဖြင့်စစ်ကောင်စီသည်ရခိုင်တွင်လူမှုအတိုင်းအဝန်များကြားပြည်ပခလုံဆော်ပြီးနောက်မြေဝတ်ပြည်ပြားရေးနှင့်လူမှုတဟဇာတာဖြစ်ရေးအတွက်ဝင်ရောက်ဆွတ်ဖက
၏၊လက်ရှိစည်ရေးအခြေအနေကိုသုံးသပ်ပြီးသူတေသည့်များကခံမှန်းသည်။ဒါဟာဖြစ်နိုင်ပုံရပြီးဒါကြောင့်မို့လဲစစ်ကောင်စီကလူမျိုးဘာသာဝတ်ဖဲကိုသုံးပြီးရခိုင်ပြည်နယ်ကလူတွေကိုတွေးခွဲနေတာဟုသတင်းစာဆရာလစ်တနာကပြောစစ်ကောင်စီနှင့်စစ်ကောင်စီစန့်ကျင်ရေးတော်လှန်ရေးအင်အားစုများ၏တိုက်ခိုက်မှုများကိုပုံမှန်စောင့်ကြည့်ရေးသားနေသည့်အခြားမြန်မာစစ်ရေးသူတွေသည့်တဦးကလည်းလစ်တနာ၏အမည်နှင့်သဘောစစ်ကောင်စီဟာအလားကိုမချေမုန်းနိုင်တော့လို့မွတ်စလင်နဲ့မွတ်စလင်မဟုတ်သူတွေအကြားအမုန်းတရားလှုံ့ဆော်တဲ့နည်းကိုတုံးနေတာသိကြတယ်ဟုရင်းကပြောသည့်စစ်ကောင်စီသည်ပြည်내အတွင်းမှလူမှုအတိုက်အဝန်းအမျိုးမျိုးအကြားပြိပခါကိုလှုံ့ဆော်ပြီးဘာသာလူမျိုးကွဲပြားမှုကိုအမျက်ထုတ်နေသည်ဟုနိုင်ငံရေးအဖွဲ့အစည်းရခိုင်မျိုးသားအဖွဲ့ချုပ်ဦးလာကဧပြီလနှောင်းပိုင်းတွင်ပြောသည့်စစ်ကောင်စီသည်ပြည်내မြောက်ပိုင်းတွင်လူမှုအတိုက်အဝန်းများအကြားတင်းမာမှုလှုံ့ဆော်ရန်ရည်ရွယ်ချက်ရှိရှိဖြင့်ရိုဟင်ဂျာအစွန်ရောက်များကိုလေးကျင့်ပေးကမွတ်စလင်အတိုက်အဝန်းမှအကြမ်းဖက်အုပ်စုများကိုလက်နက်တပ်ဆင်ပေးနေသည်ဟုထိုအဖွဲ့ကပြောတီးခြားလွတ်လပ်စွာလှုပ်ရှား၍ဖြစ်စေစစ်ကောင်စီနှင့်ပူးပေါင်း၍ဖြစ်စေမွတ်စလင်လက်နက်ကင်အုပ်စုများသည်အာကိုတိုက်ခိုက်မှုအများအပြားပြုလုပ်ခဲ့သည့်ထို့အပြင်ထိုအုပ်စုများသည်မွတ်စလင်မဟုတ်သူများ၏ပိုင်ဆိုင်မှုများကိုလူယူဖျက်ဆီးခြင်းဖြင့်လည်းရာဇဝတ်မှုများလှုံ့ဆော်ကြပြီးရခိုင်ပြည်နယ်ဘူတီတောင်နှင့်မောင်နှောမျိုးနယ်များမှဒေသခံများ၏အတက်နှင့်လုံခြုံရေးကိုထိခိုက်စေသည်ဟုလဲယူလာကဖော်ပြသည့်စစ်ကောင်စီသည်အတင်းအကျပ်စစ်သားစုဆောင်ထားသည့်ရိုဟင်ဂျာများကိုရှေ့ရန်စစ်မျက်နှာတွင်အသုံးပြုကာလူမှုအတိုက်အဝန်းများအကြားမုန်တီးမှုလှုံ့ဆော်နေကြောင်းထင်ရှားသောရိုဟင်ဂျာရေးတက်ကြွလှုပ်ရှားသူရိုနေဆန်းလွင်ကပြောစစ်ကောင်စီကလေးကျင့်လက်နက်တပ်ဆင်ပေးထားသည်ဟုယူဆရသည့်ရိုဟင်ဂျာပြည်သူစစ်များကမောင်တော်မျိုးနယ်ရွှေရင်အေးရခိုင်ကျေးရွာကိုမီးရှို့သည့်ဗီဒီယိုတစ်ခုလူမှုကွန်ရက်တွင်မေလ13ရက်နေ့ကပြန့်နှံ့လာသည့်ရွှေရင်အေးကျေးရွာကိုစီးနင်းတိုက်ခိုက်မီးရှို့မှုလွန်ခဲ့သောမေလ9ရက်နေ့ကဖြစ်ပွားခဲ့ကြောင်းရခိုင်မီဒီယာများကဖော်ပြခဲ့သည့်ထိုရိုဟင်ဂျာပြည်သူစစ်အုပ်စုသည်မောင်တော်မျိုးနယ်မှဝေတာလီကျေးရွာအနီးရှိအိမ်များကိုလည်းမီးရှို့ခဲ့ကြောင်းသတင်းများတွင်ဖော်ပြထိုလက်နက်ကင်အုပ်စုတွင်စစ်ကောင်စီကလေ့ကျင့်ပေးထားသည့်ရိုဟင်ဂျာစစ်သားတစ်များပါဝင်သည်ဟုယုံကြည်ရကြောင်းရိုနီဆန်းလွင်ကသူ၏ Facebook တွင်ရေးနေတို့သည်ညီသူများဖြစ်သည်ဖြစ်စေအတင်းကျပ်စေခိုင်းခံရသည်ဖြစ်စေအခြားတနည်းနှင့်အတုံးချခံရသည်ဖြစ်စေရိုဟင်ဂျာတအူးအနေဖြင့်ထိုလုပ်ရက်များကိုအပြင်းထန်ဆုံးရှုတ်ချကြောင်းငင်းကပြော